ကိုဘိတ်ကာလမှာတော့အကုန်လုံးကတော့ဟိုအခက်ခဲဖြစ်နေကြရယ်ပေါ့နော်ပြီးတော့စီးပွားရေးလုပ်ငန်းရှင်တွေတော့မစီးပွားရေးမကောင်းကြဘူးဆိုတော့ဟိုဘယ်လိုပြောမလဲကိုထက်အောက်ကိုပြန်ကြည့်လို့ရှင်လဲအော်ငါတို့မစိုးသေးပါဘူးလားပေါ့နော်အဲ့လိုမျိုးလေးတွေးရမယ်ကိုထက်ကိုပြန်ကြည့်တော့လဲအော်ငါတို့စူးစမ်းဖို့လိုသေးတယ်နောင်နာတွေရတယ်ပေါ့နော်စီးပွားရေးတွေမလုပ်ခဲ့ဘူးပြီးတော့ဘယ်လိုပြောမလဲပတ်စံရှာလို့ရတဲ့အချိန်မှာစုခဲ့ရမယ်အဲ့လိုမျိုးပေါ့နော်အသက်မွေးဝမ်းကြောင်းအတွက်တခုခုလိုအပ်တယ်ဆိုတဲ့အချိန်မှာလေဒီကိုဗစ်ကာလကြီးမှာဒါတွေကိုနားလည်ပြီးတော့လေပတ်စံဘလို့စုရမယ်ဆိုတာညားလည်သွားအရင်တော့ဆိုရင်လေဒီနေ့ PC တပုတ်ရိုက်ဒီနေ့ညသွားကြတယ်စားကြတယ်ကုံဝါရောအဲ့လိုမျိုးဆိုတော့လေအဲ့ဒါတွေကနောင်နာအရင်ရအခုချိန်မှာအခုဆိုရင်ကက်စီနိုတက်လာပြီပေါ့ကက်စီနိုတက်လာအရင်တော့ဆိုရင်အရင်လက်ဖွာအင်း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 လောက်တဲ့ဟာအခုမလောက်တော့ဘူးအာကက်စီနိုလာပြီအာတခုခုဆိုလို့ရှင်သွားရဲဆိုလို့ရှင်လေတကယ်ချင်းနေနဲ့သွားရဲဆိုလေကိုကရှင်းရမှာကိုကကြွေးကျင်တာဆိုတော့အဲ့ဒါတွေကကုံတာပေါ့နော်တကယ်တမ်းကတော့အဲ့လိုကြွေးရတဲ့ဟာဂုံယူစရာမဟုတ်တကယ်တမ်းလက်တွေ့မှာကြာဘာကြံခဲ့လဲဆိုတာကြည့်ရမှာအခုမှအဖြစ်ထွက်တော့အဲ့လိုအဲ့ဒါအခုဆိုရင်ချင်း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 လေးနဲ့ပတ်စံကိုသုံးတက်လာတယ်အာပြီးတော့ကက်စီနိုတက်လာတယ်ပေါ့နော်လက်မဖွာတော့စုရမယ်ဆိုတာလေးသိလာတာပေါ့သိလာတဲ့အချိန်မှာအလုတ်ကမကောင်းတော့အဲ့လိုဖြစ်သွားအဲ့လိုတော့ပလန်တော့တေချာတော့မရှိဘူးတရားဟာဟိုကိုကအမှုပညာဘက်ကိုလည်းတိတ်ပြီးတော့ဟိုဒီဇိုင်းမမတ်လုပ်ဖြစ်မယ်လို့လည်းမတွေးထားဘူးပေါ့နော်အဲ့အတွက်ဒါအပြင်စီးပွားရေးတစ်ခုခုတော့တေချာပါလုပ်မယ်အဲ့ဒါလုပ်နေတဲ့မှာအမှုပညာဘက်ကိုလှုပ်သွားမယ်လို့တော့စဉ်းစားထားတယ်ဘာလို့လဲဆိုတော့ဒါအမှုပညာပေးရမယ့်အချိန်တွေကပေးခဲ့ပြီးသွားပြီလေအရှေရှောက်ကိုရဲ့အသက်ကြီးတာအတွက်ဟိုအူတာမင်းတာအတွက်ရှာရတော့မယ်အဲ့ဟာကိုစီးပွားရေးအနေနဲ့အာလုတ်ပြီးတော့မှကိုအမှုပညာဝါသနာပါတဲ့ဟာကိုဒီဘက်ကနေတစ်ဖက်တစ်လမ်းနေတချင်းစိုးစရာရှိရာစိုးမယ်ပေါ့နော်အဲ့လိုလေးတော့စဉ်းစားပါတယ်ဟုတ်အခုကတော့အဲ့လိုဆိုင်လေးတွေဖွင့်ပုံမှန်ဝင်ငွေပေါ့နော်ပုံမှန်ဝင်ငွေလေးရှိရင်တော့ပို့ပြီးအဆင်ပြေရပေါ့အဲ့လိုလေးရှိအောင်တော့လည်းဘာလုပ်ရမလဲဆိုတော့စဉ်းစားနေပါတယ်ဟုတ်အာဒီနေ့ပြင်မနေ့ပြန်ဘာဖြစ်မလဲဆိုတာမသိတဲ့အတွက်ဟိုကိုကကြိုစဉ်းစားရည်လည်းရှိရယ်စဉ်းစားတိုင်းလည်းဖြစ်မလာဘူးပေါ့နော်တခါလေးကြလို့ရှင်လည်းမထင်တာရည်လည်းဖြစ်လာနိုင်တယ်ဆိုတော့မျောလင်းချက်တွေကတော့အများကြီးပဲအခုချိန်မှာကိုဗစ်ကြီးပြီးသွားတာဟိုပဲဘယ်လိုပြောမလဲပြန်ပြီးတော့ပြေးလဲလာတာပဲဝမ်းသာလာပြီပေါ့နော်နောက်ပိုင်းကတော့ကိုစူးစမ်းမှုပုံမှာလည်းပါတယ်ပြီးတော့ဟိုကိုဘယ်လိုအားထုတ်နိုင်လဲကိုဘယ်လိုလုပ်ငန်းလုပ်ချင်လဲအဲ့ဟာဒီဇိုင်းမမတ်လုပ်နိုင်ဖို့အတွက်ပဲကိုကစူးစမ်းရမှာပေါ့ဟုတ်